ကျမတို့ကလေးတွေကိုဗီတာမင်စီရနှုတ်ပြပါဝင်တဲ့လိမ္မော်ရတာစီလေးကိုနေ့စဉ်တိုက်ထားတာကြောင့်ကိုခန်းစွမ်းအကောင်ပြီးကျန်းမာကြံ့ခိုင်နေတာပေါ့စီလင်းတက်ချွေးမေးရင်ဒီရောဂါမျိုးစုံကာကွယ်ပြီးဆယ်ပနေပြည်သားများမင်္ဂလာပါခင်ဗျာအခုလိုမိုးတွေလဲရွာဆူဆွတ်လာတဲ့ခါကျတော့လူတွေကဘာတွေဈေးစီထဲမှာဘာတွေပေါများလာလဲဆိုတော့ခုနကအသီးနှံတွေမှဲ့ယွင်းတာတွေဘာတွေရှိသလိုမှုလေးတွေเนาะမှုတွေအခုတော်တော်များများပေါ်လာပြီလူတွေစားကြတယ်ဒါကတော့ဈေးထဲမှာရောင်းနေတဲ့မှုပေါ့เนาะအဲ့ဒါကတော့အများလဲသိနေတဲ့စိုက်ပျိုးထားတဲ့မှုတွေเนาะအဲ့မှုတွေကအများစုကတော့ကောက်ရိုးမှုเนาะဒါကတော့မှုနေရွက်เนาะဒါမျိုးလေးတွေကျွန်တော်တို့စားနေကြတာလူတွေအန္တရာယ်မရှိဘူးဒါပေမဲ့ကြေးလက်မှနေတဲ့လူတွေကဒီလိုမျိုးဆွဆွလဲမိုးလေးရွာတဲ့ခါကျမြေကြီးပေါ်မှာမှုတွေပွင့်လာတော့တစ်တုံးပေါ်မှာမှုတွေပွင့်လာဝါးတွေပေါ်မှာမှုတွေပွင့်လာအိမ်ခေါင်မိုးပေါ်မှာမှုတွေပွင့်လာဓဏိတွေပေါ်မှာမှုတွေပွင့်လာအမိုက်ပေါ်မှာတစ်တုံးပေါ်မှာမှုအဲ့တော့ဒီလိုမှုလေးတွေကိုလူတွေကတခါကျမက်ပြီးတော့ဟာငါတို့ကဒါမှုအကောင်းပဲဆိုပြီးချက်စားကြလို့မှုတောက်ပြီးတော့စီယုံရောက်ရတဲ့လူတွေသေဆုံးသွားတဲ့လူတွေရှိတယ်ဒါမှုဆိုတာကတော်ရဲသွားပြီးဆိုမှုရရင်လူတွေကပြုံးလာတယ်ဆိုတာမှုရတဲ့မျက်နှာလို့ပြောကြပါတော့เนาะ။ဘာကြောင့်လဲဆိုမှုကအင်မတန်အရသာလည်းရှိတယ်။နုနုညံ့ညံ့နဲ့စားလို့ရတယ်။မှုမှာကျွန်တော်တို့ဗီတာမင် B1 ဓာတ်เนาะ။မှုမှာနောက်သတ္တုဓာတ်တွေတော်တော်များများပါတယ်။နောက်မှုမှာအစီအစိမ့်နည်းတယ်။နည်းတယ်မရှိတဲ့လောက်ပဲ။နောက်မှုမှာအစီအစိမ့်တွေမရှိတဲ့ခါကျတော့ကျွန်တော်ကနောက်အငံတွေလည်းမဟုတ်ဘူး။အဲဒီကြောင့်မှုကကျွန်တော်တို့လူအတွက်သင့်တော်တဲ့เนาะကျန်းမာရေးအတွက်သင့်တော်တဲ့ဥပမာသွေးရောယောဂသမားအတွက်လည်းဒါစားသုံးနိုင်တယ်။စီးကြိုသမားအတွက်လည်းဒါကကာဘိုဟိုက်ဒရိုက်တွေအများကြီးပါတာမဟုတ်ဘူး။စားသုံးနိုင်တယ်ကျိတ်တော့ခတ်များများစားလို့ရတဲ့ဟာမျိုးပေါ့နော်အဲ့တော့မှုဟာခုနကတော့ကျွန်တော်တို့ဗီတာမင် B1 ဓာတ်တွေ B ဓာတ်တွေပြည့်ဝနေတယ်တတုဓာတ်တွေပြည့်ဝနေတယ်အာဟာရအနေနဲ့လူတွေကိုအသိပြောဝဝလွန်တဲ့ဟာမျိုးတွေမပါဘူးအစီတွေမပါတဲ့အတွက်ကြောင့်မှုဟာလူတွေတင့်တော်တဲ့အစားအစာဖြစ်တယ်ဒါကြောင့်တချို့တွေမှာကြီးလဲပေါ်တဲ့တိုးတဲ့သွားနေမှုရပြီဆိုအရသာလည်းရှိတော့မှုလေးကိုချက်ချက်စားကြတာအဲ့တော့အဲ့ဒီမှာမှုတွေကနေ့စဉ်ကျွန်တော်တို့ကောက်ရုံးမှုစိုက်ပျိုးထားတဲ့မှုတွေနော်ကျွန်တော်တို့ခုနကပြောတဲ့ဒီငိုနေရွက်တွေစားလို့ကတော့ပြဿနာမရှိပေမဲ့အစ်စ်ရတဲ့မှုပေါ့နော်အစ်စ်ရတဲ့မှုလေးမှုပါပဲဆိုပြီးချက်စားလိုက်လို့မှုတောက်တာမှုစိတ်တင်တာတွေကျွန်တော်တို့တွေ့လာရတယ်။တချို့နေရာတွေမှာအခုဆိုမိသားစုလိုက်သေဆုံးသွားတဲ့သတင်းတွေတောင်ကျွန်တော်တို့ကြားရတယ်။နော်အဲ့တော့မှုကိုကျွန်တော်တို့ကအစိတ်ရှိတာနဲ့အစိတ်မရှိတာဘယ်လိုခွဲမလဲပေါ့။ခက်တော့ခက်ပါလေ။နော်ကျွန်တော်တို့အကောင်းဆုံးကတော့စားနေကြဟာမျိုးကိုစားတာကတော့ကျွန်တော်မမှားဘူး။အစ်စ်ကိုခုနကပြောတဲ့မှုလေးကပွင့်လေးတွေပွင့်လာတယ်အများကြီးပဲဟာပျော်စရာကြီးငါတို့ကပြုံးပြီးတော့မှုတွေကောက်ကြပြီဆိုတော့မှုကြောင့်ဒုက္ခရောက်တော့မှုအခုနစိတ်တင်တာပေါ့အကြံပြင်းကျွန်တော်တို့ပြောတာမှုဆိုတာကအပေါ်ကထီမိုးလေးလို့ရှိတယ်ထီမိုးလေးနဲ့အောက်ကလက်တန်လေးရှိအတန်းညာလေးရှိတာပေါ့နော်ဒီဟာခြုံနေပြီဆိုရင်တော့အများစုကတော့ဒါအစိတ်ရှိတဲ့မှုလို့ကျွန်တော်သတ်မှတ်တယ်ခြုံနေပြီနော်မောင်းဝိုင်းဝိုင်းလေးထီမိုးလေးကမဟုတ်ဘဲနဲ့ခြုံနေတယ်နောက်တစ်ခုကမှုဟာအယောင်တောက်နေတယ်ဆိုရင်လည်းကျွန်တော်တို့ဒါဟာအညိုရောင်အဖျားအခုနကတော့တစ်ခါကျအဖြူရောင်တောက်နေရဆိုရင်အစိတ်ရှိတယ်လို့ပြောတယ်သူ့ရဲ့ပင်စီမှာကြည့်ရချင်းပင်စီကချောညွတ်မွတ်မနေဘူး။ကအထစ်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 ဖြစ်နေရင်တော့လေဒါကျွန်တော်တို့မိုးစိတ်မိုးအစိတ်ရှိတဲ့မိုးမစားကောင်းတဲ့မိုးလို့ကျွန်တော်ပြောကြတယ်။အဲနောက်ဆုံးတချို့တိတိသာကတော့ဒီပင်စီနဲ့အောက်ခြေနှာမှာဂွင်းလေးပေါ့။တော့ခြေမန်းဂွင်းလို့ခေါ်တဲ့အကွင်းလေးပေါ့။ခြေလို့အကွင်းလေးရှိနေတော့တေးကြပြီးဒီမိုးဟာကျွန်တော်တို့အစိတ်ရှိတဲ့မိုးမစားတဲ့မိုးပေါ့နော်။ဒါကတော့အကြံပြင်းထရနင်းခွဲခြားနေကြတာ။တေးတော့မတေးကြဘူး။ဒါပေမဲ့ဒီလိုနည်းနဲ့ခွဲခြားပြီးတော့ကျွန်တော်အဲ့လိုနေပဲအစိတ်ရှိတဲ့မှုလာမယ်တချို့ကြတော့မှုချက်စားလိုက်တာနဲ့မှုလက်တယ်ချီလိုက်တာနဲ့ညီသွားတာတို့ဒါတွေလည်းပြောကြရရှိတယ်အဲ့တော့မှုတောက်တဲ့လက္ခဏာတွေဘာတွေလဲဆိုမှုနေပဲမှုမှာခုနကပြောမိုက်ကိုတောက်ဆင်ဆိုတဲ့ဟာတွေပါလို့ရှိရင်တော့ဒါမစားအဖို့တော့တော်တော်များကဘာမှမှုမျိုးပေါင်းထောင်နဲ့ချီရှိတယ်အစိတ်တောက်ရှိတဲ့မှုပေါင်းက100လောက်ရှိတယ်လို့ပြောထားတယ်နော်အဲ့ဒီမှာတော်တော်များများဒီဟာတွေကိုရှိလားမရှိလားကျွန်တော်ကမတက်ခွဲလည်းမသိနိုင်ဘူးမသိနိုင်တော့ကျွန်တော်ကအသစ်ဆိုလို့ရှိရင်တော့စူးစမ်းရမှာပေါ့နော်အဲ့တော့မှုအဲ့တော့ခုနပြောတဲ့လက္ခဏာတွေနဲ့ကြည့်မယ်မိုးတောက်တဲ့လက္ခဏာကိုကျွန်တော်တို့ပြောရမယ်ဆိုလို့ရှိရင်လူနဲ့ဓာတ်မတည့်တာပေါ့ဆက်ဆိုင်ပါးစပ်တွေရားတာအားထဲမှာရားမယ်အဲ့ဒီအနေမှာစားပြီးမျိုးချပြီးတဲ့ခါကျတော့မျက်စိတွေဝေဝါးလာတော့ပြို့တာအန်တာဘိုက်အောင်တာတွေစဖြစ်လာပဲနော်ပြို့တယ်အောင်တယ်ပါအဲ့တော့မိုးစားပြီးတော့အဲ့လိုလက္ခဏာတွေကနေပြီးတော့ခါကျတချို့ကတွေးယူလာအောင်ရှိတယ်အစာရင်းနဲ့တွေးယူလာအောင်ရှိတယ်ကြာတချို့အစိတ်တိတ်ပြင်းထန်ကြတော့ကြောက်ကပ်ပျက်စီးတယ်အသေးပျက်စီးတယ်အဲ့လိုပျက်စီးကြရပြီးတော့ကျွန်တော်ဒါရောကျွန်တော်တို့ကုသလို့မမှီတော့ဘဲနဲ့သေသွားတဲ့လူတွေရှိတယ်မှုတောက်တာနေเนาะအဲ့တော့အရင်ဆုံးကတော့ဒီမှုကိုကျွန်တော်ကအစိတ်ရှိလားမရှိလားကြည့်ဖို့ရယ်မှုတောက်တဲ့လက္ခဏာတွေကိုသိဖို့စားပြီးလို့ဘိုက်ထဲကအောင်လာပြီးပြုတ်ကျင်လာပြီးအញ្ញင်လာပြီးမျက်စိတွေဝေဝါးလာပြီးမူးလာပြီးเนาะဒါမျိုးတွေဖြစ်လာပြီးဆိုတော့စေကံစေုံကိုတော့အမြန်ဆုံးသွားရမယ်အဲ့တော့မှုတောက်တဲ့လက္ခဏာမှာအမျိုးမျိုးရှိနိုင်တဲ့ဒီမိုက်ကိုတောက်ဆင်ပုံစံအရပေါ့သေနိုင်တဲ့ဟာတွေရှိတယ်မသေနိုင်တဲ့ဟာတွေရှိတယ်
အသေးသွားခဲ့တဲ့ရှိရောအသက်ဖြစ်တဲ့ကြောင့်ကျွန်တော်အမြဲတမ်းရေးကြည့်တယ်အဲ့တော့ဘာစားလဲဆိုတော့အဲ့တော့ဒီလိုမျိုးယူနာဆေးုံရောက်လာပြီဆိုရင်ဆံကသူစားထားတဲ့အချိန်ပေါ့နော်ခုနကတော့နှစ်နာရီအတွင်းဆိုရင်တော့ကျွန်တော်ပြန်အံအောင်လုပ်တာပေါ့ဒီမိုးတွေကိုဆံနဲ့အံအောင်ကျွန်တော်ဆေးတွေထည့်တယ်ပြန်ဆုပ်ထုတ်တယ်အံဆေးတွေပေးပြီးအံအောင်လုပ်တာပေါ့အဲ၄နာရီကျော်သွားရင်တော့သိတော့မလွယ်ဘူးဒါအထဲမှာပျော်သွားပြီအစိတ်တက်ခဏလေးလိုက်ရှိပြီဒီဟာတွေကိုကြည့်ပြီးတော့ကျွန်တော်လိုက်ပြီးတော့ဆေးကူရတာရှိတာအစိတ်ဖြေတဲ့ဆေးဝါးတွေထိုးရတာမျိုးတွေเนาะအစိတ်ပေးတဲ့ကုသကြတဲ့ကြောက်ကတ်ကိုကာကွယ်ရတာတွေအသေးကိုကာကွယ်ရတာတွေသွေးတွေမှာရှိတဲ့ဓာတ်တွေကိုကျွန်တော်စစ်ပြီးတော့လောက်ရတာမျိုးတွေရှိတယ်အဲ့တော့ကျွန်တော်တို့ကဒီຫມိုရပြီဆိုတာနဲ့ပျော်ပျော်ပါးပါပြန်လာလေးရှင်ပြီးတော့ຫມိုရလို့ပြန်လာရင်စားလိုက်ကြတယ်ຫມိုတောက်တဲ့တက္ကနာတွေရှိလာနိုင်တယ်အဲ့တော့ဒီຫມိုတွေဟာတော့အကောင်းဆုံးကျွန်တော်တို့အကြံပေးရမယ်ဆိုလို့ရှိရင်တော့လူတွေကိုအကြံမပေးတဲ့ຫມိုဒုက္ခမပေးတဲ့ຫມိုပေါ့စားနေကြຫມိုတော့စိုက်ပျိုးဒီပညာနဲ့စိုက်ပျိုးထားတဲ့ຫມိုတွေကတော့တို့ဆိုဒါမျိုးလည်းကျွန်တော်ຫມိုကစုံရွက်တို့စစ်တော့စားတော့ဆိုင်တိုင်းမှာနာမည်ကြီးတာຫມိုချက်ချက်သားတို့เนาะຫມိုပြောင်းမှုတို့ဒါတွေကအများကြီးနောက်ကအစိတ်မတောက်အစိတ်တောက်နေသွားအောင်ຫມိုချက်ပြီဆိုရင်ကစုံရွက်တို့ကျက်သွန်ပြူတို့ကျက်သွန်ပြူတို့ရောပြီးချက်ကြဒါတွေကကအစိတ်ကိုပြေစေတယ်လို့ယူဆတဲ့အနေနဲ့ဒါတွေရောကြတာအဲ့ဒါတွေကလည်းတကယ့်ကိုလူတွေအတွက်ໃຊနှစ်ဖွယ်ရာအစားအစာတွေဖြစ်လာတယ်အဲ့တော့ဒီလိုຫມိုတွေကိုကျွန်တော်တို့ချက်စားတဲ့အခါမှာခုနကအစိတ်တောက်ပြေတာရောတယ်လို့တခါကျຫມိုနဲ့တွဲမစားဘူးဆိုလူတွေပြောတာရှိသေးတယ်အဲ့ဒါကတော့သိပ္ပံနေကြတည်တည်ထူထားတာမဟုတ်ဘူးဘယ်လိုဆိုຫມိုနဲ့ဖားသာရောမစားဘူးလို့ຫມိုနဲ့ယုံသာရောမစားဘူးလို့လို့ရှိရတော့ຫມိုနဲ့ချော့ကလက်အဲ့လိုတွေတော့အပြင်မှာပြောနေကြတာရှိတာပေါ့နော်အဲ့လိုမျိုးတွေတော့ကျွန်တော်သတိထားပြီးတော့လက်တက်မဆန်လိုက်မိဘူးပေါ့နော်ຫມိုကငကိုယ်ဟောကမိုက်ကိုတောက်ဆင်အစိတ်ရှိတဲ့ဟာမျိုးဖြစ်လာခဲ့ရင်သူတွေဒုက္ခရောက်တယ်တော့စားနေကြဖြစ်တဲ့ခုနပြောတဲ့ဝဘဝဇုຫມိုတို့တတုံးຫມိုတို့ဟလာຫມိုနေရတို့ဒါတွေကတော့သိပ္ပတနာမရှိနိုင်ဘူးပေါ့နော်အဲ့တော့ຫມိုတောက်တဲ့လက္ခဏာတွေထဲမှာခုနပြို့တာအန္တရာယ်ပြန်ဝမ်းသွားတာတွေပါတယ်နော်ခုနတောက်ဆုံးအဆင့်ကတော့ကြောက်ကပျက်စီးမယ်အသေးပျက်စီးမယ်ပေါ့နော်တော့ဒါတွေမဖြစ်ရအောင်ကျွန်တော်ကຫມိုရဲ့ဘုသူတာပေါ့နော်ຫມိုတိုင်းຫມိုတိုင်းကိုယုံကြည်ပြီးတော့ငါ့အတွက်ကောင်းပါပဲဆိုပြီးတော့เนาะအရသာရှိကြပဲအဟာရရှိမှာပဲလို့စားလိုက်တော့ကြောင်းအတွက်ခုနကအန်ရည်ရှိကြတယ်ဖြစ်လာနိုင်တယ်ဒါကြောင့်ဒီမိုးတွင်းမှာပေါ်လာတဲ့ຫມိုတွေဟာအထူးသဖြင့်ကျွန်တော်ကြေးလက်နေတဲ့ပြည်သူလူထုကိုအသိပေးနေတာကเนาะမြေကြီးမှာပေါက်တဲ့ຫມိုတော်တော်များများဟာအဲခုနကတိအိမ်ခေါင်မိုးမှာပေါက်တဲ့ຫມိုဟိုတိတုံးပေါ်မှာပေါက်တဲ့ຫມိုသစ်ပင်ပေါ်ပေါက်တဲ့ຫມိုတွေပူပြီးအန်ရည်များနိုင်တယ်ပါမြေကြီးမှာတွေ့တာနဲ့အဲအဲ့လိုမျိုးကိုကဒါကိုအရင်ဆိုလိုပေါ့ချက်စားလိုက်မယ်ဆိုရင်ဒီတိုင်ဘယ်လိုပဲစားစားအန်ဒီရရှိသွားနိုင်တဲ့တောင်ဒါမျိုးသတိထားရမယ်သိပ္ပံမှာမောက်တယ်မှာကိုစားနေကြຫມိုမျိုးအတွက်ပဲကို့အတွက်ကိုဟိုနေစိတ်ချဖို့လိုတယ်ဓာတ်မတည့်တာရှိရအဲ့တော့ຫມိုစားလို့ဓာတ်မတည့်တာရှိနိုင်လို့ຫມိုစားလို့အစိတ်ဖြစ်သွားတာရှိရအဲ့တော့ຫມိုကြောင့်တချို့သောငြုပ်သီးလောင်ထားတဲ့ငြုပ်သီးအစိတ်ပဲဖြစ်ဖြစ်အချောက်ပဲဖြစ်ဖြစ်အဲ့ဒီမှာကျွန်တော်ကအာလ်ဖာတောက်ဆင်ဆိုတဲ့ຫມိုကထွက်တဲ့တို့အစိတ်ရှိရဒီအရာနောက်ပိုင်းဘယ်လောက်ထိအောင်ဖြစ်လာနိုင်လဲဆိုရင်လူတွေကိုကင်ဆာရောဂါတောင်ဖြစ်လာတာတွေ့လာရတယ်။အဲ့တော့ပေါင်မုတ်မှုတက်နောက်ငရုပ်သီးမှုတက်လက်ဖက်မှုတက်နောက်ဒီလိုမှုတွေဟာအာလ်ဖာတောက်ဆင်တွေရှိနိုင်တယ်။မှုကထွက်တဲ့အောင်တောက်ဆင်တွေမှာတော်တော်ပြင်းထန်တဲ့ချက်ချင်းဒုက္ခမပေးဘဲနဲ့ရေရှည်ကြလာလို့ရှိရင်ကျွန်တော်လူကိုကင်ဆာရောဂါဖြစ်တယ်။အဲ့တော့မှုတိုင်းမှုတိုင်းဟာစားမဲ့ဖွယ်ရာလို့လူစားပဲနဲ့ကိုစားနေကြစားမှုများတာလဲခုနစိုက်ပျိုးမွေးညူထားတဲ့နော်စိုက်ဒီတကယ်ကိုကျွန်တော်တို့မွေးစိုက်ပြိုးထားတဲ့ဒီပညာနဲ့ထုတ်ထားတဲ့ຫມိုများကိုယူဥစွာရေးဆဲပြီးတော့စားသုံးကြပါတေးလက်တွေ့ရတယ်မှာတွေ့လို့ရှင်လဲသတိထားပြီးတော့ဆင်ခြင်ခြင်းအားဖြင့်ຫມိုတောက်ခြင်းယောဂတွေကနေပြီးတော့ဝေဒနာတွေကနေပြီးတော့ကင်းဝေးနိုင်ပါအောင်ကျွန်တော်ဒီဘက်မှာဆွေးနွေးတင်ဆက်လိုက်ရပါတယ်ခင်ဗျာ